အရင်တော့စင်ကာပူနိုင်ငံဟာမြန်မာပြည်ကိုလာပြီးနမူနာယူပါစင်ကာပူနိုင်ငံလွတ်လပ်ရေးရတာဘယ်တော့မှမကြာသေးဘူးအင်္ဂလိပ်ခုနှစ်1956ခုလောက်ကမှရတာအဲ့ဒီတော့ကမလေးရှားရဲ့ပြည်နယ်တစ်ခုပဲဖြစ်တယ်နိုင်ငံမှာဘာမှမရှိဘူးရေတောင်မလေးရှားဘက်ကဝယ်တောင်းအဲ့ဒီနိုင်ငံတစ်ခုဟာဘာဖြစ်လို့ဒီကနေ့မှချမ်းသာကြွယ်ဝသွားတာလဲဘာဖြစ်လို့ချမ်းသာရတာလဲမေးကြည့်လိုက်မြတ်စွာဘုရားဟောတဲ့တရားတော်တွေအတိုင်းသိသည်ဖြစ်စေမသိသည်ဖြစ်စေဘုရားကအမှန်ကိုဟောတာလောကိုဟောတာဥပဒေကိုဟောတာမြတ်စွာဘုရားလမ်းကြောင်းကိုပဲဟောတာနော်ဒီလမ်းကြောင်းပေါ်ဟာဘုရားဘာသာရှောက်ရှောက်ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်ရှောက်ရှောက်ဒီလမ်းကြောင်းပေါ်ရှောက်ရင်ဒီစခန်းရောက်မှာပဲဒါသိကြတယ်ဘယ်သူရလို့ပြောတာမဟုတ်ဘူးမြတ်စွာဘုရားအဲ့ဒီစင်ကာပူနိုင်ငံမြန်မာပြည်ကရန်ကုန်မြို့ကအင်တာမ advance ဖြစ်လို့စင်ကာပူနိုင်ငံမြို့ပြစီမံကိန်းကိုလုပ်တော့မယ်ဆိုတဲ့အခါရန်ကုန်ကိုလာပြီးတော့နမူနာယူတယ်ရန်ကင်းကတိုက်တန်းနေလာပြီးတော့နမူနာယူပြီးတော့အိမ်ယာစီမံကိန်းစာလုပ်တယ်ဒါရမကဘူးကြီးပွားတိုးတက်အောင်ဘလောက်ထိအောင်သူကကြိုးစားအားထုတ်ဖင်နွဲတယ်ဆိုတာမရှိဘူးလေးကန်တယ်ဆိုတာမရှိအောင်မလုပ်စင်ကာပူစံတော်ချိန်အစ်စ်ကမြန်မာပြည်နဲ့ဘယ်လောက်မှမကွာဘူးဆိုပါတော့တဏှာကြီးကွာမယ်ဆိုရင်အခုတဏှာကြီးခွဲကွာအောင်လုပ်ထားအချိန်ကိုသူကစောပေးထားဘယ်စံချိန်ယူထားတော့ဆိုဟောင်ကောင်ရဲ့စံချိန်ကိုယူထားတာသူဟောင်ကောင်ရဲ့စံတော်ချိန်ကိုယူထားပြီးတော့ဟောင်ကောင်ကလူတွေနိုးရင်စင်ကာပူကလူကနိုးဟောင်ကောင်ကလူတွေအလုပ်လုပ်ပြီးဆိုရင်စင်ကာပူကလူတွေလုံးလို့ဒါကြောင့်မလို့စင်ကာပူရောက်တဲ့မြန်မာတွေမနဲ့အစောကြီးထားသွားအလုပ်လုပ်ကြစင်ကာပူမှာအစောကြီးထားမနဲ့မိုးမလင်းနေဘူးသွားကုန်ပြီအလုပ်ခွင်ကိုဝင်ညာရဗမာပြည်မှာဒီမှာဆိုရင်9နာရီ10နာရီအလုပ်မဝင်သေးဘူးလေ9နာရီဝင်ရမှာဆို10နာရီတောင်လူမစုံညင်ဘူးဟိုမှာမနဲ့4နာရီ5နာရီဆိုသွားကုန်မရှိတော့ဘာစံချိန်ယူထားတာတော့ဆိုဟောင်ကောင်ကစံချိန်ကိုယူထားဟောင်ကောင်နဲ့တစ်ချိန်လဲဘာဖြစ်လို့ဒီလိုလုပ်တာတော့ဆိုဟောင်ကောင်ဆိုတာအလုံးသိတဲ့အတိုင်းဗြိတိရှတိုင်တဲ့နယ်မြေတစ်ခုကိုအရင်ကအဲ့တော့စီးပွားရေးကသူကဥရောပနဲ့ချိတ်ဆက်တာဒါကဘုရားကိုပြောပြတာနော်ဒါတွေကမသိတဲ့နာမဟုတ်သိတဲ့တော့ကလူတွေဟာသိတဲ့ဘာကြောင့်အောင်မြင်ကြီးပွားသလဲဆိုတာသိတဲ့ဥရောပနဲ့ချိတ်ဆက်ထားတဲ့ဟောင်ကောင်နဲ့အချိန်ချင်းချိတ်လိုက်တဲ့အခါကျတော့ဥရောပကသတင်းနေရောဘာရောသူဘယ်သူမှနောက်မကြတော့သူစံချိန်ပြီးလိုက်နိုင်တယ်နောက်ကြနောက်ကြတဲ့လူကသူများပြီးမှပဲကိုယ်ကသိရတာဖြစ်တယ်လေသူကပဲကုန်စည်နှုန်းတွေတို့ရွှေစည်းအတက်ကြတို့ဆိုပါတော့ငွေစည်းအတက်ကြတို့ဆိုသူများသိလို့ရောင်းပြီးကုန်ပြီးသူများကနေပြီးတော့ဟုတ်လားဈေးကြလို့ဆိုပြီးတော့ထိမ့်ပြီးကုန်ပြီးကိုကနောက်မှသိတယ်နောက်ကနေလိုက်ရသူတို့ကအဲ့ဒီလိုမဖြစ်အောင်လုပ်ထားလို့တောင်းမို့လို့ဘာမှမရှိတဲ့နိုင်ငံကြီးပွားတိုးတက်သွားတာဆိုလိုတာကအခုမြတ်စွာဘုရားဟောတဲ့ထဲမှာကြည့်တန်ထီတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့မဖင့်နှွှဲရဘူးတဲ့လက်ချစ်ချာကိုကစောရဒီလိုဆိုလို့လားနော်အားလုံးဟာချွတ်တင်ပြီးတော့ဒီလိုရှိနေရမရှိဘူးဆိုလို့ရှိရင်စီးဝါးယူကြပျက်စီးသွားနိုင်တယ်